ကားထဲမှာပါတဲ့ဇက်ဝင်ခန်းတွေရတယ်ကျွန်တော်ပြပြပြဟိုရုပ်ရှင်ရိုက်တယ်လို့မဟုတ်ပါနဲ့တကယ်ဟိုအစစ်တွေရိုက်ထားတာစပိန်နဲ့တိုက်တဲ့ခန်းဆိုတော့ကျွန်တော်အစစ်လုံးဝဒီမလေးဝင်တိုက်အာမနာနဲ့ပေါ့လေဘာလို့လဲဆိုတော့တယောက်တယောက်အာနာနဲ့ဟိုကီယာပရိသတ်ပုံကလည်းဟိုမထိပဲနဲ့လဲသွားရဆိုတာဟိုရက်တမရသေးဘူးသိရမလားဒါဆိုတိုက်ချလိုက်တဲ့အကက်ကဒီထွေလာမှာလည်းပါပါဒုံးဆိုလွင့်အောင်လွင့်ထွက်သွားကွာဘေးတိုက်လဲရှက်တိုက်တာမဟုတ်ဘူးသူကနောက်တက်တက်ကိုပိတ်တိုက်ပြတာအဲ့လိုမျိုးကြီးပေါ့နော်အဲ့လိုမျိုးဆိုတော့တီတီမိမိပဲတိုက်တာကျွမ်းတယ်အဲ့လိုပြီးရင်သူကစငူတာအာပြီးတော့နောက်မမေရတော့ဒီပါရိုက်ခံရတဲ့စင်းနေပေါ့နော်ဒီထဲမှာပါတယ်အဲ့စင်းနေလေလုံးဝအစစ်ရိုက်တာတကယ်အထိရိုက်တာတကယ်ကိုအထိရိုက်တာဒါတော့မှတ်မှတ်ရပါကျန်တဲ့ကားရဲ့တော့ဟိုအဲ့လိုမျိုးမရှိဘူးပေါ့နော်ဒီကားမှာတော့ဒါကျွန်တော်တို့အမှတ်မရရပဲဒါမဆုချိုင်းကိုလည်းမဆုချိုင်းကတော့မရိုက်ရဘူးအမှမရရင်ပူဆိုးမယ်နော်နှစ်ခါသုံးခါပြုတ်ကုန်မယ်အမှတိတိမိမိပိုင်ပိုင်နဲ့နဲ့ရိုက်ပလိုက်ဘာမှဖြစ်ဘူးကျွန်တော်လည်းဘာမှဖြစ်ဘူးရိုက်ဆိုအဲ့လိုမျိုးရိုက်ခိုင်းတာအဲ့ဒီကတ်မှာဆိုတော့တော်တော်ဟိုဘယ်လိုပြောရမလဲကျွန်တော်တို့ဟိုအနာခံရသလောက်တိတိမိမိလုံနိုင်သလောက်ကိုဒီပိတ်သားပိတ်ကားပုံမှာပြိတ္တတွေမြင်ရတဲ့ကတ်ကလည်းတိတိမိမိပါပဲဘာလို့လဲရိုက်ချလိုက်တဲ့အချက်ကဒီရည်လိုရိုက်ချလိုက်တာလိုလိုရေကူတော့လိုရိုက်ချတဲ့ဒီ force ကအဟာဒီကောတံပြန်တုံဝိုင်းဟာပဲပါတယ်ရောဆိုလို့ဒါတိတိမိပါပြိတ္တလည်းမြင်ပါလိမ့်မယ်လို့ဟုတ်အဲဒီကားလေးကဟိုတကယ်ဟာတာလေးလည်းပါတယ်တကယ်ဟိုပေါ့နော်ဘုဇုတရစရာလေးတွေအဲကိုယ်တိုင်တော့မှဒီဈေးကြီးကိုသွားလဲခြင်းနဲ့စိတ်တည်တောင်ဖြစ်တယ်ပေါ့နော်အဲတကယ်ရာသဆောင်ပေးတဲ့ရုပ်ရှင်ကားကြီးဖြစ်တဲ့အတွက်အလာရောက်ပြီးတော့လည်းကြည့်ပေးပါဝင်းရံပေးပါဝေဖန်ပေးပါလို့ပဲဖိတ်ခေါ်ချင်ပါတယ်ရှင်ဆန္ဒမှာဟိုချစ်သူရှိတာလည်းမဟုတ်ဘူးပါလေအကောတကောင်ဆင်းထာနာလားမဟုတ်ပါဘူးဆန္ဒရဲ့ဟိုဟိုကိုကလေကိုကဆန္ဒကိုစဉ်းစားတယ်ရှင်ကားလေးကတော့ဖြည်းဖြည်းချင်းတန်းစီပြီးတော့လာရတာပါเนาะတန်းစီစနစ်လေးနဲ့ကျွန်တော်တို့ဖြည်းဖြည်းချင်းလာရတဲ့ကားလေးဖြစ်တဲ့အတွက်ပရိသတ်တွေလာပြီးတော့ပို့ပြီးတော့အားပေးစီချင်ပါတယ်ကျွန်တော်တို့ဒါနှစ်တွေလည်းကြာနေပြီရိုက်ထားတယ်ပြီးတော့အခြေခံလူရန်စားဘဝလေးကိုလည်းပြီးပြင်အောင်ကျွန်တော်တို့ကိုယ်တိုင်တယောက်ဆောင်ထားတယ်ပြီးတော့ဒရိုက်တာပေးခြင်းနဲ့ရက်တာတွေလည်းပို့လင်းအောင်လုပ်ထားတယ်ပေါ့เนาะ